ပေးရပဲဖြစ်ဖြစ်ဆောက်ဒီဖတ်ကြည့်လိုက်မယ်ဆိုရင် introduction base set စကားရှိမှာပါတော့ base set အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ရှာနေမှကျေဆွပါတယ်ကျွန်တော်ရဲ့ရှာနေကတရား2တရားမဲ့ဒီကိုတန်ဆာပြနေတာအကြောင်းကြည့်ရှုပြဖို့တောက်ဆိုရှင်ပါတယ်ဓမ္မရှိကောင်သူတာဇမျာအားလုံးကိုစိတ်နှဖျားအစေထာဝစေချမ်းသာရှင်ကိုကြီးကျမ်းမာရှင်နဲ့ပြည့်စုံနေကြပါစေအဲ့ဒါကိုနိဒန်းလို့ခေါ်တော့ပါဠိစာပေကတော့နိဒန်းခွေးကတော့ introduction ဆိုပြီးတော့အဲ့ဒီနိဒန်းအနေနဲ့ဒီသမာဓိတိတုတ်တန်ကိုဘယ်လိုဖော်ပြတော့ဆိုဒီနိဒန်းကိုဖော်ပြခဲ့တဲ့ပုဂ္ဂိုလ်ကတခြားပုဂ္ဂိုလ်မဟုတ်ဘူးရှင်အနန္ဒမထေရဖြစ်တယ်ပထမသင်္ဃာနာတင်တဲ့အချိန်မှာဒီတရားကဘသူဟောတာလဲဖရာဟောတာလားဘယ်ပုဂ္ဂိုလ်ဟောတာလဲဒီစာပေတွေကိုစစ်စစ်တဲ့အခါမှာသူက introduction နေနဲ့ရှင်းပြတာ။အဲသူရှင်းပြတဲ့သုတ်တန်တွေကအားလုံးကဗာနဲ့စတော့ဆိုအေယုံမေသူတန်နဲ့စတာနော်။အေယုံမေသူတန်နဲ့စထားတာ။မင်္ဂလာသုတ်ထဲမှာမမတွေကလေးတွေအသိတည်းချာအေယုံမေသူတန်ဆို။အဲ့တော့အေယုံမေသူတန်ဆိုတာဒီအတိုင်းကျွန်ုပ်လာယူမှတ်သားဆောင်ထားပါတယ်။ဒီတိုင်းသင်ကြားခဲ့ပါတယ်လို့ဒီလိုပြောတာ။ရှေးခေတ်ကသင်တာနားထောင်ပြီးတော့သင်တာဖြစ်လို့သုတ္တဒီနေရာမှာပေါ့ပေါ့လေးတွေးတာမဟုတ်ဘူးအေယုံမေသူတ္တရဲ့အတိဘယ်ကိုပြန်တဲ့အခါမှာဒီတိုင်းကြားခဲ့ပါတယ်ဆိုတာကြားတာဆိုတာအရာထဲမှာဟိုလူပြောလဲကြားတာဒီလူပြောတာကြားတာပြောတာမဟုတ်ဘူးဒီတရားနော်ဒါကြောင့်မို့မင်္ဂလာသုတ်နဲ့ရေးတဲ့အခါသုတ္တံဥပလက်ခိတံမှတ်သားအပ်ပါပြီဆိုကြားပြီးတော့မှတ်သားဆောင်းထားအပ်ပါပြီတို့တော်တော်အင်္ဂလိပ်လိုပြန်တဲ့စာအုပ်ဒီထဲမှာ That's I have a heart တို့လိုပြန်တယ် That's I have a heart ခုလိုပဲသူကြားခဲ့ပါတယ်ဆိုတာအမှန်တန်ပေါ့တဲ့ပြန်ဆိုမှုပဲတရားတကယ်ပြန်စစ်ပြန်နေတာတော့အလိုမပြန်နေဘူး That's I have learned ဒီလိုသင်ယူခဲ့ပါလေဘုသူဆရာသင်တာတော့မြတ်စွာဘုရားဆရာသင်နေရှင်သာရိပုတ္တရာဆရာသင်ရှင်နနာမသိမဲ့တတ်တာမဟုတ်သင်ထားတာ तू तू ဆိုလိုတာသင်ခဲ့တာသင်တဲ့အခါမှာနားထောင်ပြီးသင်တာဖြစ်လို့ကြောင့်သူတ္တလို့ပြောတာဒါမို့တခါတခါဘဟုတုတ္တရှိတဲ့ပုဂ္ဂိုလ်ကိုပြောလိုက် Great Learned Great Learned Man လို့ဒီလိုပြောတာပြိုင်သင်ထားတဲ့ပုဂ္ဂိုလ်မှာတော့သင်ထားတာပြောတာအေဥမေသူတန်ဤကဲ့သို့ကြားခဲ့ပါသည်လို့ဒီလိုမဟုတ်ပဲနဲ့ယခုတိုင်းနာယူမှတ်သားဆောင်ထားခဲ့ပါတယ်ဒီတိုင်းပဲသင်ယူခဲ့ပါတယ်နာယူတယ်မှတ်သားတယ်ဆောင်ထားတယ်သင်ခြင်းရဲ့အစားနားထောင်ခြင်းပဲအခုတရားနာရဲဆိုတာဒါသင်ခြင်းရဲ့အစားနားထောင်နားထောင်ယူပါလို့ယင်းနဲ့နှလုံးထဲမှာမှတ်သားပါမှတ်သားပြီးအိဗယ်ကိုသိအောင်ကြိုးစားမယ်ဒီအဆင့်ပြီးရင်ရှောင်းမှရှောင်းပဲလုံးမဲ့ဟလုပ်တယ်အဆင့်လိုက်သွားတာတော့နော်ဒါတော့တမန်အဖြစ်နဲ့ပြောနေကြတော့ပါပဲစာတွေးလက်တွေးဆိုစာတွေးဆိုတာသင်ယူတာလက်တွေးဆိုတာကိုယ်တိုင်လုပ်တာအော်ဒီကလိုပဲစာတွေးရအောင်ဘာလို့စာဖတ်ရမလဲသို့မဟုတ်သင်ရမယ်ဆရာရဲ့ရှင်းလင်းချက်တွေကိုမှတ်သားပြီးတဲ့အခါကျလက်တွေးလုပ်တယ်ဒါသင်ယူခြင်းရဲ့သင်္ကေတလေးပဲအကုန်လုံးအဲ့တော့ဧဝိသုတံဆိုတဲ့စကားလုံးကရှင်းနနာပြောလိုက်တာကဒီတိုင်းအေဝံဆိုတာဒီတိုင်းပဲအလွဲမှမရှိဘူးဒီတိုင်းဘတ်စ်လို့ပြန်တယ်အင်္ဂလိပ်လိုဒီတိုင်းပဲအုန်နီသတ်ဒီတိုင်းပဲတခြားနည်းနဲ့မဟုတ်ဒီတိုင်းပဲမေးဆိုတာကျွန်ုပ်သူတန်းဆိုတာနားနဲ့နားထောင်ပြီးသင်ယူမှတ်သားခဲ့ပါတယ်တော့သူဒီတိုင်းမှတ်သားခဲ့ပါတယ်ဆိုတာကိုတန်ခနာတင်တဲ့အခါမှာဒီစကားလေးနဲ့သူစပြောတယ်ဒါ introduction ပဲเนาะ introduction ပဲဒါနဲ့စပြောအဲ့တော့ရှင်နနာကအေယုံမေသူတန်လို့စပြောယူသူပါပြောတော့ဆိုဧကန္တမယံဘဂဝါသောတိယံဝဲရတိစေတဝနိအနာထပဏိကတအာရမေအခါတစ်ပါးမှာမြတ်စွာဘုရားသောတိမြို့စေတဥယျာဉ်ဒါရဝိန်တထေကြီးရဲ့ကျောင်းတိုင်းမှာသတင်းသုံးနေပါတယ်။ဒါဆိုလို့တတရခေါ်အာသမသာရိပုတ္တောဘိက္ခုအာမန္တေတိ။အဲ့ဒီအချိန်မှာမြတ်စွာဘုရားသောတိမြေမှာသတင်းသုံးနေတဲ့အချိန်ရှင်သာရိပုတ္တရာလည်းရှိနေတယ်ဆိုတဲ့ပဲ။ရှင်သာရိပုတ္တရာမထေရအဲ့ဒီဇေရွန်ကျောင်းမှာနေတဲ့နှုန်းကပဲ။ယဟန်တွေကိုရှင်းပြဖို့တရားဟောဖို့
สัตว์เนี่ยปานะสัตว์เนี่ยเนาะสออาวุโสภิกขุเองาษิญญานุแล้วสอพระก็เตียฮ้อลุษิภิกขุเอลุต้องเนี่ยญาณุสวยได้เว้ยครับทะบี้ฤาจารย์พระเนี่ยไม่ตูอ๋องลุษุบิรออาวุโสภิกขุเอลุต้องอาวุโสสอลิแท้ไปแล้วพระเนี่ยไม่ตูอ๋องลุดาโหพระคุณญิษิณามิวไม่เผ่อ๋องลุช่องล้วยได้ตบเนาะ 4 ด้วยเบิกขุยอันดาปิสสวะกิริเตียฮอดะด้วยเมเบิกขุยอันดาปะปิสสิเตนะนะเทวิตะวาที่อสรยอกนี่แหละไปนไปกูยะหันนี่หาไม่จินต้องได้มูสุราสาชินตาริพุทธราจารย์ไอ้เบิกขุยสุดะอะต้องกูพญาเนี่ยไม่ดูยอกอ๋อเอาอุโดเบิกขุยยะหันนี่กูเอาอุโดเนี่ยเทวิตะตะไงจิ้นไม่สุยสุดะเทวิตะเปล่าเอาอุโดซะตะไงจิ้นยะหันโหลุเปล่าล่ะ เออเปลี่ยนเลขสีได้แล้วเนี่ยมาพี่มาတော့ငါရှင်ယဟန်တို့အာဟုသောဆိုငါရှင်ယဟန်နေချင်းချင်းခေါ်တဲ့ခါမှာအာဟုသောငါရှင်ယဟန်တို့လို့ရှင့်ရှင်သာရိပုတ္တရာကတရားဝဲတရားဟောဖို့စတင်လိုက်တဲ့အခါမှာယဟန်တွေကတုတ်ပြန်စကားတော့အာဟုသောငါရှင်ယဟန်ဆိုပြန်ပြီးတော့ပြောကြတယ်ရှင်သာရိပုတ္တရာပြောမဲ့စကားကိုနားဆွင့်ညာတယ်ခေါ်လိုက်တော့မှနားဆွင့် อ๋อแล้วอ่ะเฉยๆซีเว้ยมิรู้สิญาติสอบญาติเตญจาถ่าได้ไดเมสกาดิบิยอเล็ดตูรุฉีเตทูรุบ่เนอยู่ยะหันนี่แหละเตเปียตังกาดิบิลောက်เผ่สุยงถ่ายนี่นี่เตียวะไม่ซะเกมาซวยตูรุเนี่ยเปียวไม่ได้จ้ะอ๋อแล้วอ่ะใหญ่นี่จ้ะไอ้มาရှင်ตาดิบุตรก็เตียวะซะတော့แม้ซวยแล้วคําตูตังกาประมาณทั่วปอละอาวุโสภิกขุสวยแล้วตังถั่วแล้วไอ้เจรมายะหันนี่ก็อาวุโสต้องเปียน အဲ့လိုတုံ့ပြန်ပြောလာပြီဆိုတဲ့အခါကျတော့မှရှင်သာရိပုတ္တရာသူပြောမဲ့စကားကိုဆက်ပြောတယ်အဲ့ဒါပါဠိတွေရဲ့စင်လာလေးကိုမှတ်တမ်းအောင်ပြောပြတယ်နော်ဒါအင်ထရိုဒက်ရှင်ပဲဒီတမ်းပဲအဲ့အချင်းချုပ်ကပါတော့ရသဗျာစီရင်ကြောင့်မှနေတယ်ရှင်သာရိပုတ္တရာလည်းအဲ့ဒီမှာရှိတယ်အဲ့ဒီအချိန်ကရှင်သာရိပုတ္တရာကရသဗျာသတင်းသုံးနဲ့ကြောင့်မှတူတူသတင်းသုံးပြီးယဟန်နေကိုခုလိုတရားဟောခဲ့တယ်
ตามาเดชิตามาเดชิติอาวุโตโอสติงาชินุโลกมาลูเรียပြောနေကြတယ်ဟိုလူကလည်းတာမာဒိဋ္ဌိဒီလူကလည်းတာမာဒိဋ္ဌိတာမာဒိဋ္ဌိဆိုတဲ့စကားလုံးကိုပြောနေကြတယ်သိသူရောမသိသူရောတော့ရသော်ဗျာရဲ့သာသနာတွင်မာယောသာသနာအပြစ်မဲ့ကဘာသာတွေမာယောဟောစု ကောင်းသောအမြင်ကောင်းသောအမြင်မှန်ကန်သောအမြင်မှန်ကန်သောအမြင်ဆိုတဲ့စကားလုံးကိုကိုယ့်ဘာသာစကားနဲ့ကိုပြောနေကြတယ်သူတို့ဆိုလို့ပဲပြောနေကြတယ်သမာဓိဋ္ဌိဆိုတဲ့စကားလုံးဟာလူတိုင်းပြောနေတဲ့စကားလုံးသိသူကလည်းပြောတာပဲမသိသူကလည်းပြောတာမြတ်စွာဘုရားသာသနာမှာလည်းဒီစကားလုံးကိုပြောကြတယ်မြတ်စွာဘုရားသာသနာအပြင်ဘက်ကပုဂ္ဂိုလ်တွေကလည်းဒီစကားလုံးကိုပြောကြတယ်အဲ့ဒီစကားလုံးဟာကိတ္တဝတ္တနု
ဘယ်တိုင်းတာနဲ့မှမြတ်စွာဘုရားရဲ့တပည့်သာဝကဟာမကန်သောအမြင်ရှိတဲ့ပုဂ္ဂိုလ်ဖြစ်နိုင်တယ်လေ။တမဋ္ဌိဋ္ဌိဆိုကြည့်ကြတာပုဂ္ဂိုလ်ရည်ညွှန်းတာ။သူတော်စင်တယောက်ဟာဘယ်တိုင်းတာရှိမှဘယ်တိုင်းတာနဲ့မှသူ့ကိုတမဋ္ဌိဋ္ဌိမကန်သောအမြင်ရှိတယ်လေ။ဒီမှာတမဋ္ဌိဋ္ဌိဆိုတဲ့စကားလုံးကိုခဏခင်မှသုံးတာအင်္ဂလိပ်လိုပြန်တာတွေကလည်းဘာပြန်လို့ဆို Right understanding right view ဒီလိုပဲပြန်လို့ရှိတယ်။ Right understanding ဆိုမကန်နားလည်ခြင်းဆိုတဲ့ပဲသို့သောပါဠိစာပေတွေကိုဖွင့်ဆိုတဲ့အတ္တကရာတွေကြတော့တမ္မာရဲ့အတိတ်ပဲကို right မှန်ကန်တယ်ဆိုတာကိုမဖွင့်ဘူး။မှန်တိုင်းကောင်းတာမှမဟုတ်တာတချို့ဟာလေမှန်တော့မှန်တယ်မကောင်းတာတွေရှိသေးတယ်လေအစ်မမြင့်တာရှိသေးတယ်ဒါလည်းစဉ်းစားကြရပဲ။ဟုတ်တော့ဟုတ်တာပေါ့မှန်တာပေါ့မှန်တိုင်းတမ်းဖို့ရှိတာမရှိဘူးလေ။အမင်းကနှကောင်းစောက်ထိုးကြီးနဲ့မမှန်ဘူးလဲမှန်တယ်နှကောင်းဆိုတာစောက်ထိုးထားတာပဲ။လက်စီကကန်းလန်ထားအဲ့ဒါမမှန်ဘူးလဲမှန်တယ်လေ။မနဘာတမ်းမရှိဘာတမ်းမရှိဘာကောင်းတော့မကောင်းတော့မှန်တော့အမြင်ဆိုတဲ့အတိုင်းပဲအကောင်းလားလို့ဆိုအကောင်းဖြစ်ဘူးဒါစဉ်းစားဖို့ပြောပြတာနော် right understanding ဆိုတဲ့အကောင်းတယ်လို့ထင်မယ်မှန်တာတိုင်းမှန်တိုင်းကောင်းလားမကောင်းအဲ့ဒါကြောင့်မလို့အဲ့ဒီအတိတ်ပဲမဖွင့်ဘူးလို့စဉ်းစားရတယ်ပေါ့ဖယ်အတိတ်ပဲဖွင့်တော့ဆို
ောဘနာဒိဋ္ဌိတမ္မာဒိဋ္ဌိလှပတော့အမြင်ပတ္တထဒိဋ္ဌိတမ္မာဒိဋ္ဌိချီးမွမ်းမွေကောင်းတဲ့အမြင်အဲ့လိုဖွင့်တယ်ပါဠိစာပေမှာချီးမွမ်းတိုက်တဲ့အမြင်လှပတင်းတယ်တဲ့အမြင်မှန်တဲ့အမြင်လို့မဖွင့်ဘူးဒါလည်းစဉ်းစားကြရတဲ့ခုပေါ့နော်မမေမဲ့အသုံးမကျတာတွေအများကြီးပဲလေလောကမှာအဲ့တော့မယုံနေမကဘူးဒီမှာကတော့တကယ်ကိုချင်းမွန်းတိုက်တယ်ချီကျူတိုက်တဲ့အမြင်သို့မဟုတ်ကလပ်ပကောင်းမွန်တဲ့အမြင်ကောင်းသောအမြင်တန်ဖိုးရှိတဲ့အမြင်အဲ့တော့တန်ဖိုးဒီနေရာမှာသမာဓိဋ္ဌိလို့သုံးလိုက်တဲ့စကားလုံးကတရားကိုရည်ညွှန်းတယ်တချို့နေရာမှာမကန်သောချင်းမွန်းဘွယ်ကောင်းသောအမြင်ဆိုရင်ဒါအတိညာကိုရည်ညွှန်းတယ်ချီးမွမ်းမွယ်ကောင်းသောအမြင်ရှိသူကြတော့ပုဂ္ဂိုလ်ရည်ညွှန်းတယ်အဲ့နောက်ကုသလုံးဒီမှာဆိုလိုတာရှင်သာရိပုတ္တရာကတရားကနေပြီးပုဂ္ဂိုလ်ထီအောင်ခေါ်လိုက်တယ်ဒါကိုဓမ္မဒိဋ္ဌံမခေါ်ဘူးပုဂ္ဂလဒိဋ္ဌံလို့ခေါ်တယ်ပုဂ္ဂိုလ်ပေါ်မှာဒီတရားကိုဆွတ်တင်ပြီးတော့ခေါ်လိုက်တယ်ဓမ္မဒိဋ္ဌိချီးမွမ်းမွယ်အမြင်လို့တင်မပြောတော့ဘဲနဲ့ချီးမွမ်းမွယ်အမြင်ရှိသူထီအောင်သွားတာသူတို့ဆိုလိုတယ်နော်ရောကိတဝဒနုခောရိယတဝကောတမ္မဒိဋ္ဌိဟောတိဘယ်တိုင်းတန်နဲ့မှရသော်ဗျာရဲ့တပိတဝကတယောက်ဟာချီးမွမ်းမွယ်ကောင်းတဲ့အမြင်ရှိသူလို့ဆိုနိုင်ပါသလဲဥစုကတဒဒိဋ္ဌိဘာကြောင့်ချီးမွမ်းမွယ်ကောင်းတာလို့ဆိုရင်ဥစုကတအတ္တဒိဋ္ဌိအဲ့ဒီမြတ်စွာဘုရားရဲ့တပိတဝကရဲ့အမြင်ဟာဖြောင့်မှန်တယ်ဖြောင်းမှန်တယ်ဖြောင်းမှန်တဲ့အမြင်ဖြစ်တယ်အစွန်ရောက်တဲ့အမြင်မဟုတ်ဘူးဝိတ်ောက်တဲ့အမြင်မဟုတ်ဘူးဖြောင်းမှတ်တဲ့အမြင်ဖြစ်တယ်ဒါနောက်ဆက်တွဲဆက်ပြောဓမ္မေအဝိစ္စပတာရိဏတမန္တကတောအဲ့ဒီမြတ်စွာဘုရားရဲ့တပည့်တော်ကဟာဓမ္မအပေါ်မှာအတိညာသက်ဝင်ပြီးတော့ယုံကြည်မှုရှိတယ်အာဂတောအိမတ္ထမံဒီသာသနာတော်ကိုသောမသာသနာတော်ရဲ့လမ်းဆုံးပန်းတိုင်ဖြစ်တဲ့အရတ္တဖို့နိဗ္ဗာန်ကိုမှန်ကန်သောလမ်းကြောင်းကဝင်ရောက်လာသူဖြစ်တယ်။ပုဂ္ဂိုလ်ဥဒိပြောလိုက်တာ။မှန်ကန်သောအမြင်ရှိလို့ရှိရင်သာသနာတော်ရဲ့လမ်းဆုံးပန်းတိုင်ကိုဆိုက်ရောက်လာတာပဲလေ။ပန်းတိုင်ကိုရောက်လာတယ်။အာဂတောအိမန်တတ္တမဆိုတဲ့စကားလုံးကိုသုံးတယ်။တတ္တမဆိုတာသူတို့ကောင်းတရားသာသနာအာဂတဆိုတာရောက်ရှိလာတာ။အိမန်တတ္တမဤသာသနာတော်သူအာဂတရောက်ရှိလာတယ်အနေရောက်လာတာတော့ဆိုကျင့်စဉ်တစ်ခုကျင့်ပြီးတော့လမ်းဆုံးပန်းတိုင်ထိရောက်လာခဲ့တယ်။သာသနာတော်ရဲ့လမ်းဆုံးပန်းတိုင်ကအရဟတဖို့နဲ့နိဗ္ဗာန်ပဲ။အဲ့ဒီကိုရောက်ရှိလာတဲ့ပုဂ္ဂိုလ်ဟာချီးမွမ်းမွယ်ကောင်းတဲ့အမြင်ရှိတဲ့ပုဂ္ဂိုလ်လို့သူဆိုလိုတယ်။သူ့ရဲ့အမြင်ကချီးမွမ်းမွယ်ကောင်းတယ်။တမာရည်ရှိသူဆိုရင်အရှင်သာရိပုတ္တရာကဒီမေးလိုက်တာငါရှင်တို့အမဒိဋ္ဌိတမဒိဋ္ဌိနဲ့သိသူလည်းပြောကြတယ်မသိသူလည်းပြောတယ်တဆင်ကြလည်းပြောတယ်ကိုရိလည်းပြောကြတယ်ဘယ်အတိုင်းတန်နဲ့မှမြတ်စွာဘုရားရဲ့တပည့်ဟာတမဒိဋ္ဌိဖြစ်နိုင်တယ်လေသူ့ရဲ့မြင်ဟာဖြောင်းမှန်တယ်ဓမ္မနဲ့ပတ်သက်ပြီးတော့ခိုင်မာတဲ့ယုံကြည်ချက်ရှိတယ်သာသနာတော်ရဲ့လမ်းဆုံးပန်းတိုင်ထီအောင်စိုက်ထိရောက်ရှိပြီးသားပန်းတိုင်ရောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဘယ်အတိုင်းတန်နဲ့မှအဲ့ဒီအဆင့်ကိုရောက်တယ်လေအတရားဆိုတာတော်တော်လေးလေးနဲ့နဲ့သူကသွားတာเนาะအဲ့လိုဒါရှင်သာရိပုတ္တရာကမေးခွန်းထုတ်လိုက်တာရဟန်းတွေကိုဘယ်တိုင်းတာနဲ့မှဒီရသော်ဗျာရဲ့တာဝကဟာမင်္ဂနဲ့ဒီတမ္မဒိဋ္ဌိရှိတယ်လို့ပြောနိုင်တယ်လဲဆိုမေးခွန်းထုတ်တာအဲ့ဒီမေးခွန်းထုတ်လိုက်တဲ့အခါကျတော့ရှေးကသူတော်ကောင်းတွေဟာအလွန်ချစ်ခင်ကြကောင်းတယ်တယောက်တော့ထားဖြေလေးမရှိဘူးသူရှင်သာရိပုတ္တရာတရားကိုနားကျင်လို့ဆောင်းစားနေကြတဲ့ပုဂ္ဂိုလ်တွေဆိုတော့ဘာပြောတော့ဆိုဒုရတောပိခောမယံအာဟုသောအာဂိစေယမအာသမတောသာရိပုတ္တတတဏိကေဧတတဘာတိတတအထမညာတုံသူတို့ပြောလိုက်တဲ့စကားလေးဟာအရှင်ဘုရားရှင်းပြတာကိုနားထောင်ခြင်းလို့ရှင်ဘုရားဖြင်းပြတဲ့အနေဒိဗေကိုသိခြင်းလို့တပည့်တော်အဝေးကလာကြရတာပါဟုတ်ဒါလေးပြောတယ်အမြဲတမ်းသူတိတယ်လို့တရားတော်ဘုရားထားမြောက်တိတဲ့ကိုတော်လေးလည်းပါမှာပဲပြောရှင်သာရိပုတ္တရာဘာဟောမလဲဆိုတော့နားကျင်လို့နော်အရှင်ဘုရားပဲလို့ရှင်းပြမလဲဆိုတာကိုသိကျင်လို့တပည့်တော်တို့အဝေးကလေးလာကြတာပါတဲ့သ
Tadu kuda yang teman daya wat tari pautan beri padu. Ida tak pati tak tak atau. Sebiar piore tama dedi ye, dedi bego. Sebiar tawon yubi sebiar walu solo neto. Di ni apa dedi benam yupun solo sih de. Beri padu sa. Sebiar ni ane mal tema tema si sebiar be hobalu piolo. Nampi dedi benam kupu kuda lo beri padu sa. Sebiar le tawon sebiar yuwa sebiar be sebiar walu solo. Dedi benam kupu kuda sih. Beri padu sa segalau ni. Sebiar tawon me thali ba. Di sembia lah, di biar rumah ini bawa sembia dah, orang macam apa sembia bawa. Oh, siapa ni? Apa nama? Oh, sinjir ni bila dah surat, tiga dia orang bawa tham jauh. Sembia bawa sembia bawa. Ada orang datang dari bawah datang tahu doa, beku dah ada tadi. Sembia dah mana? Naib mata biru, naib biru mana? Biru tu mata saja apa me? Tuh biar ada kalau ni, tahu tahu biar lagi. Lo, lo cium dia, cikin dia, kau, beri dia, elu lah. Ya sebiar beri dia ini. Sebiar sekarang naji, sebiar sebiar lah. Nanti orang ni udah beri uang lah jalan. Lo sebiar lah, sebiar dah omeh tawa. Sebiar sebiar lah, ujian bima udah beri omnya mata saja bami. Tuh biar biar, lu biasa. Lu biar lo, senarai buat apa? Eja mah. Di nanti awal tu tu nanti taruh kau nanti kerawat apa dia nampi. Tak mian orang tahu ni segala macam. Asyik nuri nuri solusi. Tarukan tu nota. Di sana saya tahu niapa. Mana tiga nota? Nalung tu yang tanya apa? English lupa ni kan? To pay great attention, great pay great attention. Great attention di sana tahu mah? Nasi apa? Pialai dari, macam lai dari, macam siapa sih? Segala ni lehen dalam macam siapa sih? Yang sebab ni dia horor mesu, di time tarukan tu nota, tarukan tu nata, di sana saya bi, tau ma, benda di kerota, nalong tu ma, nalong tu ni sebab seni ni dia, oh, segalung, naga lembab melu aja, naga tau ni sebab tau na, segalung u naga, nalong tu ni aja lor, dia, ada zaman tu, sabit ni kama, ye cisu, pilihan nak khusi de. Show ni saya ni hamba, nanti awak kata harong tu. Tadi ni piannya, oh, tadi ni piannya. Tadi kan segala ungu mada, piannya kan nanti biar gua tira. Tadi lu tahu lusin, bapio lagi orang piannya bau, piannya, oh, macam lagi lu piannya bau, piannya. Tadi lu tahu lusin, bau. Tadi ni segala ungu mada ari, jauh jauh mada ari, piannya nanti biar gua tira. Eri ten, tadi piannya nak ku cisa tabir, nak tau mak. Abi wajar eh, era gua jinjau na be, baru kan tu nota, mana di kerota, tadi ni pinya ni, lagi mata jawa, lagi tombi deh kama, pada itu kami, sembia bami, cek sembia bami, so, tadi, siapa naga, ya so, siapa ni buat lah, hobi okay pun ni, di tiang tu biola, introduction ni ni, di tiang biola kena, no. Di luar piala, siapa ini mah? Piala biar biru mah. Sendiri bawa dengan siapa ni? Sura. Ewa mau dodi kau di beku, eri yang ni ka. Tasyukle kau mah bi siapa? Sobi. Ada mana dari bawa dengan pesa toto. Sendiri bawa dengan piala liau tabi, liau saja ni eri. Eri kau mah ada mana dari bawa dengan ida rosa. Di yang kan lini tabi sedo jauh. Jodi esalai lusi. Bahasa mama dia, mesti melayani pun di bawah suruh. Siapa ni orang? Suwe Thailand ni dekam. Biasa biasa, tiap bintar. Siapa ni? Semua tar. Tapi beri dana, awak ikut doa yang kerani yang. Siapa ni? Suwe biro, su suwe jawi suruh sih. Minum nampu belau dene. Suwe yang nampu belau. Baru suruh sih. Tapi kita awak riau ada ni bawah. Suwe suruh sih. Tapi yang suwe ni dah yang lalu. Tua mau suruh sih. Kau dia aku nalung tuan ni dek, jemnya dek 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 sesi, nobel silence Arab jor, jemnya tua sesi, dek sesi jin demu, keep nobel silence Arab jor, kau dia aku nalung tuan ni ada kah jor, tapi jemnya siri ye, lontong lontong ni beda, hamba hamba ni jor ni buku, jemnya masih lu jor lah lu jor, jemnya siri sah, siri ni ladran tu dek, siri sah cipta, jemnya siri sah.
တီးတဲ့လူမရှိမမြင်မမြည်ဘူးသူကတီးမှမြည်တယ်ဆိုပညာရှိကလည်းမေးကွန်းမေးမှဖြေတယ်ကျန်တဲ့အချိန်မှာတိတ်ဆိတ် Nobel Silence ဒါကြောင့်ဝိမျက်စောပြားကိုအထင်လွဲခံရတယ်ဟိုအပြစ်ပြောကြတယ်ဘာသာကြားတွေကမျက်စောပြားကတခြားချိန်မှာဆိုရင်တော်တယ်မှာတိတ်တိတ်ဆိတ်ဆိတ်တဘာတဲ့နေတော့ဗျာတဘာတဲ့နေတော့လူတွေနဲ့ရောရောနှောနှောမနေဘူးတန်ခါးတွေနဲ့လည်းရောရောနှောနှောမနေဘူးတန်ခါးတွေနဲ့တွေ့ရင်တရားပဲဟောတယ်စကားတပြောပြောနဲ့အချိန်ဖြုံးတာမရှိဘူးဘုန်းကြီးတို့တာမန်ပုဂ္ဂိုလ်တွေကတော့ပြောက်တဲ့နေပြင်းတယ်အခုဆိုရင်ပို့ပြီးတော့ဆိုးတာပေါ့တယ်လီဖုန်းလေးကဆက်သေးတာတယောက်တည်းမနေတာတော့တော့အဖို့ရှာကျင်တာပေါ့မျက်စောပြားကတော့အဲ့လိုမဟုတ်ဘူးတယောက်တည်းနေတာကိုပဲသဘောကျတယောက်တည်းနေပြီးတော့တရားနှလုံးသွင်းတာအဲ့တယောက်တည်းနေခြင်းရဲ့အကျိုးကျေးဇူးကဘာလို့ဆိုတော့အသိပညာကျွဲဝါလာနိုင်တယ်တယောက်တည်းပြီးနေပြီးအလုံးလုံးတာအသိပညာကျွဲဝါစဉ်းစားနိုင်တယ်တွေးခေါ်နိုင်တယ်တယောက်တည်းနေထိုင်ခြင်းဟာဖြစ်တိတ်ဆိတ်ငြိမ်သက်မှုကခြေပြုတ်ပြီးတော့ထူခြားတဲ့အသိတွေရလာတယ်တယောက်တည်းနေပြီးအိတ်နေတော့မရဘူးနော်တယောက်တည်းနေပြီးတန်ဖိုးရှိတဲ့အလုပ်လုပ်နေဖို့တော့ရေးကြည့်တာပေါ့အဲ့တော့မြတ်စွာဘုရားကအဲ့လိုသွန်သင်ထားတာသူကိုယ်တိုင်လေးပဲအဲ့လိုတော်ရမှနေတော့ဘာသာကြားတွေကဘာပြောတော့ဆိုအာယဟန်ကောရမပညာကတဲ့သူရဲ့ပညာဆိုတာဟာတဲ့ဒီဘာမှမရှိတဲ့တော်ရမှပျောက်သွားပါပြီတဲ့ဘယ်သူတည်းမှမဆွေးနွေးဘူးပေါ့သူပညာလည်းကတော်ရမှပျောက်တိတ်ဆိတ်တဲ့နေရာမှာရောက်ပြီသူပညာဘာမှမသိဘူးသူကလူကြားတဲ့ဝင်ရဲပါဘူးနဲ့အဲ့လိုပြောတယ်မြတ်စွာဘုရားဟောအဲ့ဒါလူကြားတဲ့ဝင်ရဲဘူးတဲ့အဲ့လိုတော်တယ်မှာတိတ်တိတ်ဆိတ်ဆိတ်နေတဲ့အကျင့်ကိုအဲ့ဒါလူချားထဲမှာစကားမပြောရဲဘူးဆိုတဲ့ပုံစံမျိုးနဲ့သူတို့ကမျက်စောပြောက်အပြစ်ပြောကြတယ်သူကလူချားထဲမှာအာပေါင်းအာရင်တန်တန်နဲ့ပြောမှသူကပညာရှိထင်တာဟိုဟာဒီခေခေလေဒီတိုင်းပဲနေမှာပဲစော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 နဲ့ပြောတဲ့လူခေါင်းဆောင်တင်တယ်မဆန်တော့ပြရင်လည်းအဲ့လိုလူကခေါင်းဆောင်တက်လို့ပြီးတော့ဖန်ခါတဲ့ခါသူကလစ်သွားချန်တဲ့လူတွေချန်ရစ်တယ်အဲ့စောလှုပ်တဲ့လူကခေါင်းဆောင်မှမဟုတ်တာတောင်းမယူဘူးလေသူကသူပါတောင်းမှမယူဘာပလန်မှလည်းမရှိဘူးမိုက်ဆွဲပြီးတော့အတန်ဟစ်တာပဲရှိတယ်တကယ်အရေးကြတော့သူဆုံးပြနိုင်တာမဟုတ်ဘူးအဲ့တော့မျက်စောပြားကအဲ့လိုပဲဒါမျိုးမလုပ်ဘူးလူကြားထဲမှာဟောင်းပေါင်းပေါ်မပြောဘူးစောမပြောဘူးတန်ခါးတွေကြားထဲမှာလည်းမပြောဘူးမျက်စောပြားတိတ်ဆိတ်ငြိမ်သက်ဆိုအနေနဲ့ပြောသင်ပြောလိုက်တာကိုတေချာပြောတယ်တေချာအဲ့တော့ခုနကဟောင်းပေါင်းပေါ်ပြောတာကိုတန်ဖတ်ပလပါလို့ပြောတာပဲ။တန်ဖတ်ပလပါဆိုတာအချိုးစီပွားကိုပျက်စီးစေတဲ့စကားဆိုတာတောင်စင်ရေမရဆိုတဲ့စကားမျိုးတွေပေါ့နော်။ဘာမှအချိုးမရှိတဲ့စကားတွေလို့ဆိုလို့။သူကတန်ဖတ်ပလပါရဲ့အဓိပ္ပာယ်ကတန်ဟိတတုခံပလတိဝိနသေတိတိပလတိဝိနသေတိတိတန်ဖတ်ပလပါတယ်။လူတွေမှာတန်ဖို့ရှိတဲ့ဟိတနဲ့ဒုက္ခကိုဖြတ်စီးတတ်တဲ့စကားမျိုးတဲ့။ဟိတဆိုတာအကျိုးရှိရရှိကြောင်းဒီလန်တွေကဟိတကြောင့်ရလာတာဟာဒုက္ခတို့ဟိတနဲ့ဒုက္ခဆိုတာတွဲနေတာဟိတကအကြောင်းတရားဒုက္ခအကျိုးတရားစာဖတ်မှဘောဓုတ္တရရတယ်စာဖတ်ခြင်းဒီဟိတဘောဓုတ္တကျွဲဝါခြင်းဒီဒုက္ခဒီလိုဆိုလို့ရတယ်သူကအကြောင်းနဲ့အကျိုးသွားတာအလိုကြိုးစားခြင်းဒီဟိတငွေပြပြရခြင်းဒီဒုက္ခလို့ဆိုလို့ရတယ်နော်စာကြိုးစားခြင်းဒီဟိတပညာတက်လို့လူကောင်းကောင်းရခြင်းဒီဒုက္ခ။ဟိတဒုက္ခ။ဟိတလုံးမှဒုက္ခကိုရတယ်ဆိုတဲ့အတိပဲ။ဟိတမရှိဘဲနဲ့ဒုက္ခမရှိရဘူး။ဒုက္ခဆိုတာတည်းရယူလို့မရဘူးလို့သူတို့ပြောတာ။လောကသူတွေကဟိတပဲလုံးလို့ရတယ်။ဒုက္ခဆိုတာဟိတကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားရဇက်ကိုခေါ်တာ။ရဇက်ဆိုတာလုံးယူရမှာမဟုတ်တာလေ။ကျမရေးဆိုတဲ့ရဇက်ယောဂရနေလို့ကျမမှဖြစ်နေတာ။ဖြစ်နေတယ်ဆိုရင်စိတ်တော့စိတ်မှန်မှန်တောက်တာလို့ကျမ၏လိုက်စားတာတို့ဟာဟိတ။ကျမ်းမာသွားတာကြာဒုက္ခ။ကျမ်းမာသွားတယ်ဆိုတဲ့အဆင့်ဟာဟိတကိုအကြောင်းပြုပြီးရတာလေ။ဒါကြောင့်အကြောင်းနဲ့အကျိုးလို့မှတ်တာ။ဟိတဆိုတာဗမာတရားတော့ဟိတဆိုတာအကျိုးစီးပွားဒုက္ခဆိုတာချမ်းသာလို့ဘာသာပြန်လေးရှိတယ်ပေါ့။တို့ဟိတဆိုတာချမ်းသာကိုဖြစ်ပေါ်စေတဲ့အကြောင်းတရား good condition ပေါ့။အခြေအနေကောင်းနေလှုပ်ဆောင်နေတဲ့ good condition တွေဟိတ happiness ကဒုက္ခတို့ဆိုမှာပေါ့နော် condition နဲ့ happiness အဲ့တော့ကွယ်ပြားချမ်းသာအောင်သိဖို့လိုတယ်ပေါ့အဲ့ဒီလိုမြတ်စွာဘုရားကတိတ်ဆိတ်ငြိမ်သက်စွာဒီလိုနေလေးထိုင်လေးရှိတယ်အဲ့တော့ဘုရားရဲ့တပည့်သားတာဝကတွေကလည်းအဲ့တိုင်းပဲလိုက်နာကြတာ
အဲ့ဒါကြောင့်မို့လို့အလုံးဟာတိတ်ဆိတ်ငြိမ်သက်စွာရှင်သာရိပုတ္တရာကိုဟောတာကိုနားထောင်ကြတယ်ရှင်သာရိပုတ္တရာကဘာဟောတော့ဆိုတော့ဒါ introduction နဲ့ပတ်သက်လို့ဒါပြီးသွားတယ်ရှင်သာရိပုတ္တရာဟောတဲ့အခါမှာယတောခောအာဝတ္တရိယတာဝကောအာကုတလင်္ဆပသနာတိအာကုတလမူလင်္ဆပသနာတိကုသိုလ်အာဝတ္တနဲ့ရှင်းပြမလို့အာကုတ္တလို့သိတာတမဋ္ဌိဋ္ဌိအာကုတ္တရဲ့အကြောင်းတရားကိုတည်တာတမဋ္ဌိအာကုတ္တလို့တည်တယ်အာကုတ္တရဲ့အကြောင်းတရားကိုတည်တယ်အာကုတ္တကိုတည်တယ်အာကုတ္တရဲ့အကြောင်းတရားကိုတည်တယ်နောက်တစ်ခုကကုတ္တကိုတည်တယ်ကုတ္တရဲ့အကြောင်းတရားကိုတည်တယ်အဲ့တော့သစ္စာလေးပါပုံစံနဲ့ဝင်အောင်ကုတ္တအောက်တူကိုဟောပြအဲ့ဒီမှာတစ်ခုစီရှင်းတယ်အဲ့ဒီလိုကုတ္တကိုအာကုတ္တကိုတည်ခြင်းအာကုတ္တရဲ့အကြောင်းတရားကိုတည်ခြင်းကုသိုလ်ကိုသိခြင်းကုသိုလ်ရဲ့အကြောင်းကိုသိခြင်းဒီလောက်အတိုင်းတာနဲ့သိခြင်းဟာလည်းပဲတဲ့တမ္မာဒိဋ္ဌိပါပဲကုသိုလ်ကိုသိတာလည်းတမ္မာဒိဋ္ဌိဆိုတမ္မာလေးဒါကုသိုလ်ဒါအကုသိုလ်ဒီလိုလေးတွေမဟုတ်ပဲနဲ့ရှင်းပြတာကြတော့ထိတဲ့ပုံလေးနဲ့သွားတယ်နော်ကုသိုလ်ကိုလည်းသိတယ်ဒီမှာမှတ်ဖို့ရအကုသိုလ်ကိုသိတယ်အကုသိုလ်ရဲ့မူလအကြောင်းတရားကိုသိတယ်ကုသိုလ်ကိုသိတယ်ကုသိုလ်ရဲ့မူလအကြောင်းတရားကိုသိတယ်ဒီတိုင်းတန်နဲ့လည်းပဲအရိယတဝကဟာမင်္ဂတော်အမြင်ရှိသူဖြစ်ပါတယ်။သူ့ရဲ့အမြင်ဟာဖြောင့်မတ်တဲ့အမြင်ဖြစ်ပြီးဓမ္မနဲ့ပတ်သက်ပြီးသူခိုင်မာတဲ့ယုံကြည်ချက်ရှိတယ်။လမ်းဆောင်ပန်းတိုင်းထီအောင်သာသနာတော်ရဲ့လမ်းဆောင်ပန်းတိုင်းထီအောင်ရောက်ရှိလာတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆို။ဒီလိုဟောတယ်။ဟောပြီးတဲ့အခါကျတော့ဒါအကျဉ်းချုပ်တွေအရင်ပြောပြီးတော့အကျေပြောတယ်။မရှင်တို့အကုသုဆပ်ပါလဲ။အကုသလမူလအကုသရဲ့အကြောင်းဆပ်ပါလဲ။ကုသလကုသိုလ်ဆိုတာပါလေကုသလမူလကုသိုလ်ရဲ့အကြောင်းဆိုတာပါလေဒီမေးခွန်းလေးကိုထုတ်လိုက်ပြီးတော့မှသူကောင်းစီတည့်ထားတဲ့ဟာလေး၄ခုကိုခေါင်းမေးခွန်းထုတ်လိုက်တယ်မေးခွန်းထုတ်ပြီးတဲ့အခါမှာအဖြေပြောတယ်ဒါပฏิပု္ပ္ပံဝိနိတာလို့ခေါ်တယ်မေးမေးပြီးတော့ရှင်းပြတာဒီမေးခွန်းမျိုးကိုကထေတုကမြတ်တာပု္ပ္ပံလို့ခေါ်တယ်အဖြေပေးဖို့မေးတဲ့မေးခွန်းပေါ့ပြည့်တတ်ကိုမေးတဲ့မေးခွန်းမဟုတ်ဘူးတော်သူဖြေးမဲ့ပေးကောတော်သူဖြေးပေးမလို့ရှင်းပြတယ်မေးကောအဲ့ဒီမှာဒီလေးချက်ကိုတစ်ခုချင်းရှင်းပြတယ်ငါရှင်တို့သူများရဲ့အသက်ကိုတတ်တာအကုသူဟောအဲ့ကြတော့လာတခုချင်းရှင်းတာတော့သူများအသက်ကိုတတ်တယ်အဲ့တော့သူများအသက်ကိုတတ်တယ်ဆိုတဲ့အချိန်မှာဒီရှင်သာရိပုတ္တရာတော့ဒီလောက်လေးပဲပြောလိုက်တာတတ်တဲ့စေရနာကိုဆိုလိုတယ်ပေါ့တတ်ဖို့ရအတွက်အဓိကစေရနာအဲ့တော့တတ်တယ်ဆိုတဲ့နေရာမှာဘာကိုပြောတာတော့လို့ဆိုအင်္ဂါ၅ချက်ပြည့်စုံအချက်၅ချက်နဲ့ပေါင်းစပ်လိုက်မှတတ်မှုဆိုတာဖြစ်တယ်တရဝါဖြစ်ရမယ်တရဝါဆိုတာဖြစ်ရမယ်တစ်တုံးကြီးကိုတရဝါထင်ပြီးတော့တတ်လို့ရတော့အာဟုသုံဖြစ်ဘူးเนาะဟိုရင်းမဖြစ်ဘူးကောပဏာတိပါဒါမဖြစ်ဘူးဒေါသဖြစ်ရင်ဒေါသအာဟုသုံတော့ဖြစ်မှာပေါ့เนาะအဲ့တော့တရဝါဖြစ်ရမယ်တရဝါလို့လဲဒီမှာပြုတယ်သေးသေးလိုတဲ့စိတ်ဆန္ဒလည်းရှိတယ်။သေလောက်အောင်လည်းလုပ်တယ်၊သေလည်းသေသွားတယ်။အဲ့ဒီ၅ခုနဲ့ဆိုပဏာတိပါဒဖြစ်သွားတယ်နော်။အဲ့ဒီပဏာတိပါဒတစ်ဖက်သားသေသွားလောက်အောင်ထိအောင်လှုပ်ဆော်ပေးတဲ့ယင်းထဲကစေရနာသည်အခုတို့တို့ဆိုလို့လေစေနာဟိုအဓိကအထပြောလိုက်တာမှာတော့အောက်တို့စိတ်တွေနဲ့ဒီထဲမှာဒေါသတွေပါတယ်နော်သူများတတ်တယ်ဆိုတော့ဒေါသနဲ့တတ်တာ။တစ်ခုတည်းတော့မဟုတ်ဘူးအလုံးပေါင်းလို့တာလုံးလပါလေဒေါသပါလေအဲ့တော့ပါဏတိပါဒသူများကိုတတ်တတ်လို့တဲ့စေရနာသည်စေရနာလေးဖြစ်နေုံနဲ့တော့ဒီပါဏတိပါဒကံမမြောက်သေးဘူးခုနလိုတတ်မှုမြောက်သွားပြီဆိုတော့မှခုနလိုအချက်၅ချက်နဲ့ညီသွားပြီဆိုရင်အဲ့ဒါအာကုတ္တုလေနောက်တစ်ခုကဲခါချင်းချင်းပဲပြောအာဒိဏတနာသူများမပေးတဲ့ပစ္စည်းကိုရအောင်ယူလို့တဲ့စိတ်စေရနာသည်အာကုတ္တုဒါလည်းသူများပစ္စည်းလည်းဖြစ်ရမယ်သူများပစ္စည်းမှလည်းသိတယ်ရအောင်လည်းယူတယ်ရလည်းရတယ်ဆိုတာပြုတ်ပေါ့နော်အင်္ဂါရတ္တိရှိသေးတယ်ကာမိတုမိစ္ဆာဆာရကာမကိစ္စမှာမမယင်ပြုတ်တယ်ဒါလည်းအကုသိုလ်ပဲဘုဒ္ဓဝါဒမမှန်ကမှန်သိရတဲ့နဲ့အမှန်လို့ပြီးပြောတယ်လိမ့်တယ်လို့ခေါ်တယ်မမှန်တာသိတယ်မမှန်တဲ့အကြောင်းအရာကိုအမှန်လို့ပြောတာလိမ့်တယ်ဆိုမမှန်တဲ့အကြောင်းအရာကိုအမှန်လို့ပြောတာပဲလေဘုဒ္ဓတိအဘုဒ္ဓံဝတ္ထုစာမမှန်တဲ့အကြောင်းအရာကိုဘုဒ္ဓလို့ခေါ်တယ်အဲ့ဒီဘုဒ္ဓကိုအမှန်လို့ပြီးပြောတာဘုဒ္ဓဝါဒအမှားကိုအမှန်လို့ပြောရင်မူတော်ပါလားအဲ့ဒါလေအကုသို့
ပြီးသူနာဝါစာမိတ်ဆွေတို့ကြမှာတူနဲ့တူခင်မင်းနေတဲ့ခင်မင်းမှုကိုပြည့်စည်အောင်ဖြည့်စည်တာဂုံးတိုက်တာပြီးသူနာဝါစာနော်နှုတ်ကြဝင်ပြီးတော့ဂုံးတိုက်တာသူတို့ရဲ့တူနဲ့တူခင်မင်းနဲ့ဟာကိုပြတ်သွားအောင်လုပ်တာပြီးသူနာဝါစာဂုံးတိုက်တယ်လို့ခေါ်တယ်အဲ့ဒါလဲအကုသိုလ်ဖုဒါဝါစာလူစိတ်ထဲမှာမခံရလောက်အောင်ဆဲရဆိုရာရိုင်းပြတာအဲ့ဒါဇာကနေကြံတမ်းပြီးတော့ပြောဆိုတာအကုသိုလ်ဖုဒါဝါစာတံဖတ်ပလပကျိုးစီဝါကိုဖြစ်စီစေရတဲ့အကြောင်းကျိုးမဟုတ်တဲ့ဇာကတွေကိုပြောတာအကုသိုလ်အဘိဇာသူများပစ္စည်းကိုမှကိုယ်ပစ္စည်းလုပ်ချင်တယ်သူများပစ္စည်းကိုပိုင်ဆိုင်ခြင်းနဲ့လောဘလောဘနဲ့ကြံတွဲမှုသူများပစ္စည်းကိုကြံတွဲပြီးလောဘဖြစ်မှုဒါအကုသိုလ်ဖြာပါဒလူတစ်ပတ်သားကိုပျက်စီးသွားစေလို့တဲ့ဒေါသဖြစ်မှုပျက်စီးစေခြင်းနဲ့ဒေါသဒါလည်းအကုသိုလ်မိစ္ဆာဒိဋ္ဌိကံကံကံတရားရဲ့အကျိုးကိုညှင်းပယ်ခြင်းညှင်းပယ်တဲ့အယူဝါဒဒါလည်းပဲအကုသိုလ်ပဲလို့ပေါင်းလိုက်တဲ့အခါအကုသိုလ်ကံဝိရတရား၁၀ပါးကိုပြောတာအဲ့ဒါမှရှင်းလင်းပါတယ်မြတ်စွာဘုရားဟောတာတွေအရလဲတော့ကုသိုလ်အကုသိုလ်သိနေတာပဲကိုရှောင်မှုမရှောင်မှုကတော့ကုသိုလ်အောင်ဖြစ်သွားပြီနော်ဒါသိနေကိုကုသိုလ်နာမဒါရီဖြစ်နေတချို့မေးတယ်ဒါလောက်ကောင်းလားငရေကြည့်လားဒါတွေသိနေရင်ဒါမလောက်ကောင်းတဲ့ဟာဆိုရင်ဒါမလောက်ကောင်းတာပေါ့နော်ကိုရင်ထဲမှာဒီဟာတွေဖြစ်နေရင်ဒါအကုသိုလ်ဖြစ်တယ်ဆိုတာသိရဒါအကုသိုလ်ကာယကံဝစီကမနောကံလို့ဆိုတဲ့အကုသိုလ်ကံဝိရတရား၁၀ပါးအဲ့ဒါဟာအကုသိုလ်ပဲအယံဩစတိအကုတလအယံဩစတာဟူသောအကုတလအကုတုဆိုတာပြောတာပါတဲ့နောက်ပြီးတော့အကုတလရဲ့မူလဆိုတာဘာလို့ဆိုအဲ့ဒီအကုတုတွေကဘာကိုအခြေခံပြီးဖြစ်တာတုံးဆိုရင်လောဘကိုအခြေခံပြီးတော့ဖြစ်တယ်ဒေါသကိုအခြေခံပြီးတော့ဖြစ်တယ်မောဟကိုအခြေခံပြီးတော့ဖြစ်တယ်အဲ့လောဘဒေါသမောဟဆိုတာဒီအကုတုရဲ့မူလပါလို့ပြောတာနော်လောဘကြောင့်ခုံးမှုဖြစ်တယ်ဒေါသကြောင့်တတ်မှုဖြစ်တယ်ဟောဒါပြောရရင်ဆိုလိုတယ်နော်ဒီပြမှုတွေကျွလုံတာလောဘဒေါသတခုလောဘဒေါသမောဟကြောင့်ဖြစ်လာအဲ့ဒါတွေကအကုသလမူလတွေပဲနောက်တစ်ခါကုသိုလ်ပဲကြတော့ဒါရဲ့ပြောင်းပြန်မယ်ကုသိုလ်ဆိုတာဘုရားခေါ်တာတော့ဆိုရင်ပါဏာတိပါဒမရှောင်ကျင်တာအာရိဏဒါနမှာရှောင်တာအရှောင်နာလေးပဲစိတ်ကနေဒီဟာကိုတော့ဒီပြမှုကိုငါမကျွလုံဘူးလို့ရှောင်တဲ့စိတ်စေရနာလေးကဒါကုသိုလ်ပဲဝေရမဏိဆိုတဲ့အကလုံးကဝေရမဏိလို့လည်းအတိပဲဖတ်လို့ရတယ်ဝေရမဏိလို့လည်းဖတ်လို့ရတယ်ဝေရမဏိလို့ဖတ်မယ်ဆိုလို့ရှိရင်ရှောင်ကျင်နေဆိုတဲ့ပဲရတယ်ဝေရမဏိလို့ဖတ်လို့ရှိရင်ဝေရဆိုတာအကုသိုလ်ယံကိုမနဆိုတာဖြတ်စီးတယ်မဏိဆိုတာဖြတ်စီးတယ်ဆိုတဲ့ပဲအဲ့တော့ဝေရမဏိလို့ပဲဖတ်ဖတ်ဝေရမဏိလို့ပဲဖတ်ဖတ်အငင်းပွားစရာမလိုမှန်းနဲ့နှစ်ခုစလုံးနော်အတိပဲနှစ်မျိုးရှိတယ်ဝေရမဏိလို့ဖတ်လို့ရှိရင်ဝေရဆိုတဲ့အကုသိုလ်ယံကိုမဏိဆိုတာဖြတ်စီးတာအဲ့တော့ဗဏ္ဍိပါဒဆိုတဲ့အကုသိုလ်ယံကိုဖယ်ရှားတယ်ဆိုတဲ့အတိပဲနဲ့ပြောတာဝေရမဏိကျတော့ရှောင်ကျင်နေဆိုတဲ့အတိပဲနဲ့ပြောတာနော်အရိဏဒါနကရှောင်ကျင်မှုကာမိတုမိစ္ဆာဒါနကရှောင်ကျင်မှုရှောင်ကျင်တဲ့စေရနာနော်ရှောင်ကျင်တဲ့ဝိရတိစေရနာပြီးနော်ပုဒ္ဒဝရကရှောင်ကျင်တဲ့ပိတုနာဝါစာရှောင်ကျင်တဲ့တမ္ပပလပပုဒ္ဒဝါစာရှောင်ကျင်တဲ့တမ္ပပလပရှောင်ကျင်တဲ့သူများပစ္စည်းကိုရလိုတဲ့လောဘမရှိဘူးသူများကိုပျက်စီးစေလိုတဲ့ဒေါသမရှိဘူးကံတရားရဲ့အကျိုးလက်ခံယုံကြည်လက်ခံတဲ့သမထေတိအလုံးပေါင်းလိုက်တော့ကုသလကံဝိပရတရား၁၀ပါအဲ့ဒီ၁၀ပါးသည်ကုသိုလ်ဒါသူများမေးမနေနဲ့ကုသိုလ်အကုသိုလ်ဆိုတာဒါပဲနော်အသေးချသင်ထားတာရှင်သာရိပုတ္တရာကုသိုလ်ဆိုတာဒါအကုသိုလ်ဆိုတာဒါလောက်ကောင်းလားလဲမေးမနေနဲ့အကုသိုလ်ဆိုရင်ရှောင်ရမယ်ကုသိုလ်ဆိုရင်လောက်ရမယ်ဒါတော့အတ္တမရှင်းရှင်းလေးဟောထားလားနော်ဒါဖြင့်ကုသိုလ်ရဲ့ကုသလမူလကဘာလဲလို့ဆိုတဲ့အခါကျတော့ကုသလမူလကအလောဘအရောဒအာမောဟအလောဘဆိုတာလောဘရဲ့စံကျင်မဲ့တရားအရောဒဆိုတာမေတ္တာအာမောဟဆိုတာပညာအဲ့တော့အလောဘဆိုတဲ့လောဘရဲ့စံကျင်မဲ့တရားရဲ့အရောဒဆိုတဲ့မေတ္တာရဲ့အာမောဟဆိုတဲ့ပညာရဲ့အဲ့ဒါကုသိုလ်ဖြစ်ခြင်းရဲ့အကြောင်းတရားတွေပဲနော်အလောဘဟိုဒါ generosity လို့ပြောတာလောဘကိုယ်ကသုံးမယ်ကိုကိုအတွက်သာကြည့်တယ်လောဘမဟုတ်ဘူးအလောဘဆိုတာလောဘကိုဖယ်ရှားနိုင်တယ်ဆိုရင်တတိရှိတယ်အဲ့ဒီအလောဘအရောဒအမောဟသုံးမျိုးကိုကုသလမူလလို့ခေါ်တယ်ဒါအကျယ်ရှင်းပြအကျယ်ရှင်းပြပြီးတော့ဏိဂုံးချုပ်တော့
ကျွန်တော်ကအောက်တော်ရိယတာဘောကအေးကွန်အကုသလပ္ပသနာတွေငါရှင်ရန်တို့ရသော်ပြားရဲ့တပိတာဘောကဟာအခုပြောတဲ့အတိုင်းအကုသကိုလည်းတည်တယ်အကုသလမူလကိုလည်းတည်တယ်ကုသကိုလည်းတည်တယ်ကုသလမူလကိုလည်းတည်တယ်ဆိုတော့သစ္စာလေးပါးကိုတည်တဲ့ပုံစံဖြစ်သွားပြီသူကနော်အကုသကိုတည်တယ်ဆိုတော့ဒုက္ခသစ္စာကိုတည်တယ်အကုသလမူလတည်တယ်ဆိုတော့သမုဒိယသစ္စာတည်ဒီပုံစံမျိုးပြောလိုက်တာနော်ကုသလဟောကြတော့ဘယ်ကိရှ
တိတဲ့အခါမှာသစ္စာလေးပါးနဲ့ဆက်သွဲပြီးတော့တိသွားတော့အဲ့လိုတိတဲ့အခါမှာဘာဖြစ်တော့ဆိုကုသိုလ်အကုသိုလ်ကုသလမူလအကုသလမူလဒါတွေကိုအကြောင်းနဲ့အကျိုးခွဲခွဲပြားပြားတိသွားပြီဆိုလို့ရှိရင်အဲ့လိုတိတဲ့အရိယသာဝကဟာသောတပ္ပသောရာဂနုတ္တိယပဟယအဲ့လိုတိတဲ့အခါမှာသူဒီအသိဉာဏ်ရဲ့ဆွမ်းအားကြောင့်ရှင်နဲ့နှလုံးထဲမှာကိန်းနေတဲ့တွေ့တာမှုရာဂနုတ္တိယကိုဖျက်ရှားနိုင်တယ်အနုတ္တိယဆိုတာဖြစ်နိုင်ခြင်းရှိပြီးတော့မပယ်ရသေးတာဟုတ်အနုတ္တိယလို့ခေါ်တယ်ခုခေတ်စကားနဲ့ပြောမယ်ဆိုရင် positive ကိုပြောတယ်နော်လောဘဆိုတာ positive ဖြစ်တယ်မြဲတမ်းဖြစ်တာမဟုတ်ဘူး positive ဆိုတာယောဂဖြစ်နေတာမဟုတ်ဘူး positive ဆိုတာအခြေအနေတစ်ခုရှိနေတာကိုပြောတာ positive အခြေအမျိုးဖြစ်လာနိုင်တယ်အနေအထားမျိုးကို positive လို့ပြောတာအနုတ္တိယဆိုတာ positive ပဲမရှင်းရသေးတာရှိနေတာအနေထားတစ်ခုရှင်ရှိနေတာအဲ့ဒါအနုတ္တိယလို့ခေါ်တယ်အင်းအားကောင်းပြီးတော့ရှိနေတာအဲ့တော့ရာဂနုတ္တိယဘယ်လိုအချိန်မှဖြစ်လာလို့ဆိုမျက်စိနဲ့လှပတဲ့အစင်းရောင်ကိုမြင်လိုက်တာနဲ့ဖြောင်းဆိုတက်လာဖြစ်ဖို့အနေထားလေးကသူကအစင်းနဲ့မယ်သူကကိုကြိုက်တဲ့အတန်လေးကြားလိုက်ရင်လည်းတက်လာအဲ့လိုတက်လာမဲ့အနေထားမျိုးလေးဖြစ်နေတာအဲ့တော့ potentiality possibility လို့ဆိုတာပေါ့လိုင်းရင်လေးတင်ကိုရင်ထဲမှာဒါလေးကရှိနေတယ်အနေထားရှိနေရင် तू ကယောဂလက္ခဏာမပြပေးမယ်လို့အခုချိန်တော့မပြဘူးသို့တော့မတက်တာနဲ့တွေ့လိုက်ပြလာအဲ့လိုဆိုလို့ယောဂရှိနေလို့ရှိရင်ယောဂလက္ခဏာပြလာမှာပဲအဲ့တော့ယောဂလက္ခဏာမပြသေးတဲ့ရှိနေတဲ့ယောဂမျိုးလို့ဆိုလို့ရပေါ့နော်အနုတ္တိယဆိုတာအဲ့ဒါရာဂနုတ္တိယကိုပယ်တယ်ပယ်နိုင်တယ်ပဋိကနုတ္တိယဆိုတဲ့မုံတိမှုကိုမကြိုက်တာနဲ့တွေ့လာလို့ရှိရင် तू ကဒေါသဖြစ်လာလူတယောက်သဘောကောင်းလာပါတယ်ဆိုတော့သွားပြီးတော့သူရိုက်ကြည့်ပါလားအကြောင်းမဲ့တော့ကြည့်ပါလားဆဲကြည့်ပါလားနောက်ကျဒေါသထွက်လာမှာပဲဘယ်လိုသဘောကောင်းကောင်းဒေါသရှိနေတယ်ဆိုလို့ရှိရင်တော့ထွက်လာမှာပဲလေအဲ့တော့ပဋိကနုတ္တိယဆိုတာလေအဲ့တော့ဆိုလိုတာလောဘကိုလည်းဖယ်လိုက်တယ်ယဉ်နေကလောဘကိုလည်းဖယ်လိုက်တယ်ယဉ်နေကဒေါသကိုလည်းအဲဖယ်လိုက်တယ်ပြီးတော့ဒိဋ္ဌိမာနနုတ္တိယသမုခိဋ္ဌိတော်ဒိဋ္ဌိနဲ့အလားသရံတူတဲ့မာနနုတ္တိယကိုလည်းဖယ်တယ်အဲ့တော့ရာဂကိုဖယ်တယ်ဆိုတာဒေါသကိုဖယ်တယ်ဆိုတာအနာဂတ်အဆင့်ကိုရည်ညွှန်းလိုက်တာဒါဒိဋ္ဌိနဲ့လာသရံတူတဲ့မာနကိုဖယ်လိုက်တယ်ဆိုတာယဟန္တာအဆင့်ကိုရည်ညွှန်းလိုက်တာဒါရီရှိနေရင်အကုသိုလ်တွေလာနေဦးမှာကုသိုလ်အကုသိုလ်တွေလာနေဦးမှာနော်အဲ့တော့မာနဒိဋ္ဌိနဲ့လာတူတဲ့မာနနုတ္တိယကိုဖယ်လိုက်ပြီးတော့အဝိဇ္ဇာကိုရှင်းပြလိုက်တဲ့အခါမှာဝိဇ္ဇာဆိုတဲ့အသိဉာဏ်တစ်ခုဖြစ်လာပြီးတော့မျက်မှောက်ပေါ်လာမှာပဲဆင်းရဲဒုက္ခကိုဆုံးသက်သွားတယ်တရားတို့တရားမြတ်ရသွားတာထီအောင်အချင်းချုပ်ပြီးတော့ဟောလိုက်တာအခုလို့သစ္စာသိသွားပြီဆိုလိုက်တာနဲ့တပြိုင်နဲ့ရှင်နေကရာဂရှင်နေကဒေါသပထမပျောက်သွားမယ်ပြီးရင်မာနတို့ဝိဇ္ဇာတို့ပျောက်သွားမယ်အဲ့တော့မာနဝိဇ္ဇာဆိုတာယဟန္တာဖြစ်မှပျောက်တာမာနဝိဇ္ဇာပျောက်သွားပြီဆိုလို့ရှိရင်မျက်မှောက်ပေါ်မှာပဲဒုက္ခကိုဆုံးသတ်နိုင်တယ်အဲ့တော့ဒုက္ခကိုဆုံးသတ်နိုင်တယ်အဲ့ဒီဒုက္ခဆုံးသတ်သွားခြင်းသိရလည်းပဲဣတဝတ္တပိခောအာဟုသောအရိယတဘကောတမ္မဒိဋ္ဌိဟောတိမရှင်ရန်တို့အဲ့ဒီလိုကုသိုလ်အကုသိုလ်ကိုသိတဲ့အတိုင်းအတာလေးကပဲအခုလိုရှင်ထဲမှာသစ္စာလေးပါးကိုသိပြီးဒုက္ခဆုံးသတ်သွားနိုင်တာဟာလည်းပဲမကန်တော့ချိမတိုက်တဲ့အမြင်ရှိသူတို့ပြောနိုင်တယ်သူ့အမြင်ဟာဖြောင်းမှန်းတယ်ဓမ္မနဲ့ပတ်သက်ပြီးယုံကြည်မှုကခိုင်မာတယ်မြတ်စွာဘုရားရဲ့သာသနာတော်ရင်းကိုလမ်းဆုံးပတ်နိုင်ထီအောင်ရောက်လာသူဖြစ်တယ်လို့ဆိုနိုင်ပါတယ်လို့ရှင်သာရိပုတ္တရာကဒီကုသိုလ်အကုသိုလ်နဲ့ရှင်းပြီးတော့အခုလိုနေကုန်းချုပ်လိုက်တာအားလုံးဒီလိုခေါ်သွားမှာ16ပုတ်ရှိတယ်နော်16ပုတ်ရှိတယ်ဒီနေ့ဒါတပုတ်ပဲခေါ်လိုက်တာအဲ့ဒါလို့သမဒိဋ္ဌိဆိုတဲ့ချိမွမ်းမွယ်ကောင်းတဲ့လှပတင်တဲ့အမြင်မျိုးရရှိမှသာလဲဒါတန်လျာဝဆင်းရဲကလွတ်ကဲနိုင်တယ်ဆိုတာကိုရှင်သာရိပုတ္တရာအရှင်မြတ်ရှင်းပြတဲ့အတိုင်းတွေ့တဲ့တွေကအခြေခံအစပြီးတော့ကုသိုလ်ဖြစ်ခြင်းအကြောင်းအာကုသိုလ်အာဟုသောဖြစ်ခြင်းအကြောင်းကနေစပြီးသစ္စာလေးပါးတည်တည်တိုင်အောင်ကြိုးစားအားထုတ်ကြမှာဖြစ်တယ်လို့ကိုစီလိုက်နာပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း
ကျေးဇူးပေးကြတဲ့ဓမ္မမစွေသူတော်ကောင်းအပေါတော်ကိုစိတ်နှပြအစေချဝစေရှင်သာရှင်ကိုကြီးကျက်မှာရှင်နဲ့ပြည့်စုံနိုင်ကြပါစေ။